ဟိုဒီရဲ့ပိုင်းမှာတော့ဒီအကြံဖက်စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုကိုအရင်ထက်ဒီခက်စစ်စိတ်ဒီလှုပ်လာတာတွေ့ရတယ်။ဟိုအထူးသဖြင့်တော့ဒီလူနေထူထားတဲ့နေရာတွေနောက်ဒီဆေးရုံဆေးခန်းတွေစာတင်ကျောင်းတွေနောက်ဈေးအပြီးလို့ရှိရင်ဒီဘာသာရေးအဆောက်အုံတွေနောက်ဒီလူနေအဆောက်အဦကြီးတွေပေါ့နော်။အာပြီးလို့ရှိရင်သူတို့အကြံဖက်စစ်ကောင်စီလက်လွတ်ခဲ့ရတဲ့ဒီဌာနဆိုင်ရာရုံးအဆောက်အုံတွေအပြီးလို့ရှိရင်သူတို့လက်လွတ်ခဲ့ရတဲ့စစ်စခန်းအဟောင်းတွေကိုဟိုအဓိကပြင်းမာထားပြီးတော့တိုက်ခိုက်လာနေတာတွေ့ရတယ်။ဟိုဒါကြောင့်မို့လို့ဒေသခံပြည်သူတွေအနေနဲ့ဒီအသွာလာဆင်ခြင်ကြဖို့ဒီလေကြောင်းအန်ဒီဒီမြေမြုံပိုင်းအန်ဒီတွေကိုအထူးတတိထားပြီးတော့မှဒီစည်ရည်တတိအမြင့်ရှိကြဖို့အတွက်ဒါကျွန်တော်တို့ကဟိုတတိပေးလိုပါတယ်။ဒီ2024ခုနှစ်စက်တင်ဘာလ6ရက်နေ့ဒီညနေ 6:50 မိနစ်မှာတစ်ချိန်ဒီညနေ 6:55 မိနစ်မှာတစ်ချိန်ဟိုပေါတိုမြို့နေရှင်ရွာမှာရှိတဲ့ဒီစိတ်သုံးပန်းနဲ့အကျဉ်းသားတွေကိုဟိုဆေးကုသပေးနေတဲ့ဒီဆေးကုသရေးစင်တာကိုအကြံဖက်စစ်ကောင်စီကဒီဂျက်တိုက်လျင်နှစ်စီးနဲ့ဒီနှစ်ချိန်လာရောက်ပြီးတော့ဘုံကျဲတိုက်ခိုက်ခဲ့တာရှိတယ်အဲ့ဒီမှာဒီဘုံရှစ်လုံးကျဲချခဲ့တာပေါ့နော်အဲ့ဒီဖြစ်စဉ်မှာဒီစူးစူးပေါင်းဒီစက်ကနဦးတည်ဆုံးပြီးတော့ဆေးဦးတန်ရရှိတာရှိတယ်။ဆိုတော့ဒီတည်ဆုံးသွားတဲ့သူတွေထဲမှာဒီဆေးကုသမှုခံယူနေတဲ့ဒီစစ်သုံးပန်းအရာရှိကြီးတချို့ပါတယ်။ပြီးလို့ရှိရင်ဒီရာဇဝတ်မှုမျိုးစုံနဲ့ဒီဖမ်းဆီးထိန်းသိမ်းထားတဲ့ဒီအကျဉ်းသားတချို့ပါတယ်။ပြီးလို့ရှိရင်အဲ့ဒီအကျဉ်းသားတွေကိုဆေးကုသပေးနေတဲ့ဒီဆေးဝန်ထမ်းတချို့နောက်ပြီးလို့ရှိရင်ဒီအဲ့ဒီဆေးကုသရေးစင်တာကိုထိန်းသိမ်းရေးဒီလုံခြုံရေးယူပေးနေတဲ့ဝန်ထမ်းတချို့ပါတယ်ဒီ2024ခုနှစ်စက်တင်ဘာလ6ရက်နေ့ဒီည9နာရီခွဲအချိန်မှာဒီအကြံဖက်ဖက်စစ်ကောင်စီရဲ့လေတပ်ကဒီမောင်တို့မြို့၄မိုင်မှာရှိတဲ့ဒီနတ်ခါခါနှစ်စခန်းကိုဟိုဂျက်ဖိုက်တာ2စီးနဲ့2ကြိမ်လာရောက်ပြီးတော့မှဘုံကျဲတိုက်ခိုက်ခဲ့တာရှိတယ်ဆိုတော့အဲ့ဒီဘုံကျဲတိုက်ခိုက်တဲ့ဖြစ်စဉ်မှာဒီအကျဉ်းသားတွေနဲ့ဒီစစ်သုံးပန်းတွေကိုဟိုယာယီထိမ့်သိမ်းထားတဲ့နေရာကိုဘုံဒီတိတိထိမှန်ခဲ့တာရှိတယ်ဆိုတော့ဟိုအဲ့ဒီမှာဒီအကျဉ်းသား50ကျော်ပွေးချင်းပြီးတေဆုံးပြီးတော့ဟိုအများအများဒဏ်ရာရရှိခဲ့တာရှိတယ်ဟိုအသက်မသေးဘဲဒီဒဏ်ရာရပြီးတော့ဟိုကြံခဲ့တဲ့ဒီစစ်သုံးပန်းတွေကိုတော့ဟိုကျွန်တော်တို့ဟိုကောင်းကောင်းမွန်မွန်ဆေးကုသမှုပေးနေတာရှိပါတယ်